အလုံးမင်းင်္ဂလာပါဗျာနေလာပေဒီမိုဘိုင်းအပလီကေးရှင်းမှာကြိုးဆိုပါရဲဒီဒေတာအတွက်နေလာရဲ့မင်းင်္ဂလာအခါပေးစီစဉ်ရဖြစ်ပါရဲခொဏသားများအားလုံးဆက်ဤချမ်းလာရယ်ကိုယူကြပါယင်းရှင်းကြပါစေဒီဒေတာကိုလည်းမင်းင်္ဂလာတရားဝင်အညီကျင့်ကြံနေထိုင်နိုင်ပါစေလို့ဆုမကောင်းတောင်းပါရဲဒီနေ့မှာခொဏသားများအားလုံးအတွက်မင်းင်္ဂလာအခါပေးတဲ့ကိစ္စမျိုးတွေရှောင်ရှောင်ရယ်ကိစ္စတွေအကျိုးပေးမဲ့ဝယ်စားသုံးဆောင်အရာတွေလက်ကီးနံပါတ်တွေအ냐အဆိုးတွေပြပြောင်းစင်မဲ့ယရိယာအစီအစဉ်တွေစားတဲ့ပြအကြောင်းအရာဆုံဆောင်လင်းလင်းကိုပြောပြခြင်းတာဖြစ်တယ်ဒီနေ့ကျွန်တော်တက်ခဲ့ထောင်၃၈၂ခု ကူလာဇန်3ရဲ့ပုတ္တဖူနေဖြစ်တယ်ခရန2021ခုနေ AB လား14ရဲ့တကြအကြနေလေဖြစ်ပါတယ်ဒီနေ့မနက်9:00နာရီ7:00မိနစ်မှာအောင်းတက်ပါတယ်9:00နာရီ50မိနစ်မှာနေထပ်ပြီးတော့ညနေ6:00နာရီနဲ့7:00မိနစ်ကနေဝယ်มาရယ်ဗျလက်နေရက်ကတောင်းရက်ဖြစ်ပြီးတော့နတ်နေရက်ကမြောက်ရက်ဖြစ်ပါတယ်ခီးကြီးရှင်အောင်มาအရှိရက်ဖြစ်ပြီးတော့ဆန်တီယာရက်ကလည်းအရှိရက်ပဲ ဖြစ်ပါတယ်ဒီနေ့တော့လက်သမားမြေခန်ရနွားမြေခန်တာဖြစ်တဲ့အတွက်ပြေနောင်လေးတွေတဲလေးတွေဆိုင်ခန်းလှန်းခန်းစောက်တာမျိုးတွေအင်အပီချတာမျိုးတွေအိမ်ငန်းဖွဲတာမျိုးတွေနေချင်းတူးတာမျိုးတွေဆောင်ရွက်လို့ကောင်းလို့တီထိမြေခန်ရလဲတင်းလာမြေခန်ပြီးတော့လက်လက်ဘက်ကိုပေးတာဖြစ်တဲ့အတွက်ဒီနေ့မှာခိုင်မာတဲ့ရေရှိတီတန်းနဲ့အိုးအိမ် data အဆောက်အဦစတဲ့ဆောက်လုပ်တာပဲဖြစ်ဖြစ်တိုင်ထူတာပဲဖြစ်ဖြစ်ပနက်ရိုက်တာပဲဖြစ်ဖြစ်လေကားတင်တာပဲဖြစ်ဖြစ်ဆောင်ရွက်လို့ကောင်းတဲ့နေရာမျိုးပဲဖြစ်ပါတယ်ဒီနေ့ကတီထိရတော့လာစန်းတီထိတုံးလို့အောင်မြင်မှုတွေကိုပေးတယ်ဇယားတီထိ ဆောင်ရည်ရဲ့အနေရပဲဖြစ်ပါတယ်။လူနေရတွေမှာအစ်အစ်တွေကိုစတင်ဆောင်ရလို့ကောင်းတယ်။ဆိုင်အစ်ဖွင့်တာဆိုင်ပိုးအစ်တင်တာမျိုးတွေရအလုပ်တက်စတာမျိုးတွေအကြံစီအစ်အကောင့်ထဲပေါ်တာမျိုးတွေကောင်းတယ်။ဒါအပြင်ဒီလူနေရတွေမှာအားထားချက်ရှိတဲ့အနေထားမျိုးတွေကအထူးသဖြင့် ငွေကြီးနဲ့ပတ်သက်တဲ့네베ဒီအားတာချက်ရှိတယ်အများနဲ့တက်ဆိုင်တဲ့စက်တူရှယ်ယာလုပ်ငန်းတွေဖက်ဆက်လုပ်ငန်းတွေစတော့ရှယ်ယာနဲ့ပတ်သက်တဲ့ကိစ္စတွေငွေပေးငွေယူကိစ္စမျိုးတွေငွေကြီးအချိငါနဲ့ပတ်သက်တဲ့ကိစ္စမျိုးတွေစုမဲစုတဲ့ကိစ္စမျိုးတွေအဆင်ပြေတတ်တယ်ဒီလိုအနေရတွေကအတိုက်အခံတွေကိုကြော်လွားပြီးမှအောင်မြင်တတ်တာဖြစ်တဲ့အတွက်အတိုက်အခံတွေပြဿနာတွေရန်တွေကွန်ပလိန်တွေဒီလိုမျိုးကိစ္စတွေပေါ်လာတယ်ဆိုရင်ရှောင်မပြေးဘဲ အခြားရက်ကိုမွှေ့ပဲနဲ့ဒီနေ့မှအရင်ဆိုင်ဖြစ်ရှင်းလိုက်တာကပို့ပြီးရားလာကောင်းတယ်ရရနိုင်တယ်ဆိုတဲ့အနေအထားမျိုးဒီလိုနေ့ကအားသာချက်အနေနဲ့တွေ့ရပါတယ်ဒီနေ့မှနိုင်ငံသားပါတာစကားနဲ့ပတ်သက်တဲ့အလောက်မျိုးတွေကောင်းတယ်နိုင်ငံသားပါတာစကားစတင်တင်ကြတာမျိုးတွေဆောင်ရွက်လို့ကောင်းတယ်အမိပအဖိုးခွားတွေကိုအကြီးကြီးတွေကိုကတော့တာမျိုးဂါရဝပြုတာမျိုးတခုတ်ခုနဲ့ထောက်ပံ့တာမျိုးတွေဆောင်ရွက်လို့ကောင်းပါတယ် ဒကြအကြောင်းအရာဖြစ်တာဖြစ်တဲ့အတွက်ဇီဝိတာဒါနာနဲ့ပတ်သက်တဲ့ကိစ္စမျိုးတွေ၊ကုသိုလ်ကောင်းမှုနဲ့ပတ်သက်တဲ့ကိစ္စမျိုးတွေတက်နိုင်လောက်ထုံမုံးမိနေတဲ့နေ့ရက်မျိုးပဲဖြစ်ပါတယ်။ဒီနေ့အမေတ္တမြင်္ဂလာတွေပြုလုပ်တာမျိုးတွေ၊အင်တက်ပြုလုပ်တာမျိုးတွေ၊ဘုရားနေကြာတန်တာမျိုးတွေဆောင်ရွက်နိုင်တဲ့နေ့ရက်ပဲဖြစ်ပါတယ်။ဒါအပြင်ဒီလိုနေ့ရက်တွေမှာကောင်းဆီးမြင်္ဂလာပြုလုပ်မယ်ဆိုရင်လည်းပြုလုပ်လို့ကောင်းတဲ့နေ့ရက်ပဲဖြစ်ပါတယ်။ဒီနေ့မှာကောင်းဆီးမြင်္ဂလာပြုမယ်ဆိုရင်လည်းတန်ဆောင်ချိန်ကျမှာချင်းစို့တဲ့အကံကိုပေးပါလိမ့်မယ်။မြင်္ဂလာပြုလုပ်ရတဲ့ကိစ္စမှန်သမျှလည်းဆောင်ရွက်နိုင်မှာလိမ့်မယ်။ ဒီရရလာနေရဖြစ်တာကြောင့်လောကီမင်္ဂလာကိစ္စတွေဖြစ်တဲ့လက်ထပ်တာထိမ်းမြားတာမျိုးတွေမင်္ဂလာစကားပြောတာမျိုးတွေကြီးကျယ်တဲ့မင်္ဂလာအခမ်းအနားတွေစင်ရင်စင်ပါတာမျိုးတွေဆောင်ရွက်လို့ကောင်းလို့ရှင်ပြုတာနားတာဗဇဉ်ခန္ဓာမျိုးတွေလည်းဆောင်ရွက်နိုင်တဲ့နေရာပဲဖြစ်ပါတယ်။ဒီနေ့မွေရင်နှွေကပုရိဝါဖြစ်တဲ့မိတ္တဆန်ဖြစ်တဲ့မိန်ယာသိကွာဖြစ်ပါတယ်။ဒီနေ့မွေရင်နှွေကဖခင်ဘတ်ကအโจကျေးစုတွေများသွားခံစားရတတ်တယ်ဆိုတဲ့ပုံစံမျိုးတွေ့ရပါတယ်။ဒါအပြင်ဖခင်ရဲ့အချိန်အဝါတွေ အကိုဥကြီးတွေအထောက်အပံ့တွေရလွယ်တယ်ဆိုတဲ့ပုံစံမျိုးလေဒီနေ့ဝေယင်သွင်းငွေကိုတွေ့ရတယ်ဒီနေ့ဝေယင်သွင်းငွေကအားအနေချက်အနေနဲ့အ धिक ထားရမယ့်ကိစ္စတွေကကိုကိုကိုအထင်ကြီးလွန်အားကြီးပြီးအချားလူတွေကိုထင်သေးတာအချားလူတွေကိုမထင်မှတ်မြင်လို့တာမျိုးတွေကိုတတ်နိုင်တော့ရှောင်ကြဉ်ကြပါရစေဒါအပြင်ဒီနေ့ဝေယင်သွင်းငွေအတွက်မင်္ဂလာအကြူတွေပြတ်လွယ်တယ် సీ 즌နားရတဲ့မြင်္ဂလာကိစ္စတွေလက်ထပ်ထိမ်များဖို့ဟိဘရော့ဘရော့ဆိုပြီး సీ 즌နားတာတွေပြက်လွယ်တဲ့အစီအစဉ်တွေတော်တော်များများအလွယ်တကူမဖြစ်ဘဲနဲ့အစီအစဉ်တွေလွဲချော်လွယ်တဲ့ဖ ्वा စားတာရှင်မျိုးပဲဖြစ်ပါတယ်။ကံကောင်းတဲ့အချက်ကအိန်တော်ကြီးကံကောင်းတဲ့တယ်၊အိန်တွင်ကြီးကံကောင်းတဲ့တယ်၊အိန်တော်ကြီးအဆင်ပြေတဲ့တယ်။တခုတိတိထားမှာမမိကိုတောင်အိန်တော်ကြီးအပေါ်မှာဖောက်ပြန်လို့စိတ်ရှိတဲ့ဖ ्वा စားတာရှင်တွေဖြစ်တဲ့အတွက်အိန်တော်ကြီးမှာမိမိကတက်ဆာရှိမယ်ဆိုရင်အိန်တော်ကြီးပို့ပြီးတော့ တိမြဲမှု၊တာယာမှုကိုရနိုင်တဲ့ဖွားစားတာရှင်တွေဖြစ်ပါအောင်ဒီနေ့အတွက်ညံ့နေမကောင်းတဲ့ရာဥကလာအမောင်းရှင်တွေကတော့မုံလဲ7နှစ်နဲ့6မိနစ်ကနေမုံလဲ7နှစ်40မိနစ်အတွင်းအညံ့ဖြစ်တဲ့အချိန်ကာလပါဒီအချိန်ကာလမှာမြင်္ဂလာခါပေးတာတွေရေးကြည့်တဲ့လုံငန်းဆောင်းတာပြုတ်လောက်တာတွေ၊မွေပေးမျိုးပြုတ်လောက်တာတွေ၊ဂရီကိုပြုတ်လောက်တာမျိုးတွေကိုတော့တတ်နိုင်လောက်ရှောင်စီကြပါတယ်ဒီနေ့မှာကာကြမာရဲ့အထောက်ပံ့ကိုရရှိနေတာကတော့တင်းငုံတွေတင်းလာ7ရက်ဒီနေ့သားတွေကကံကောင်းနေပြီးကံညံ့နေတာကအင်္ကာနဲ့တောက်ကြဖြစ်တဲ့ ငါသာသားမိတွေကအိမ်ရင်းအိမ်နောင်ရဲ့အပူတော်ကများနိုင်လို့တောက်ကြသားမိတွေကမိမှာရှိတဲ့ဆက်ပစ္စည်းတွေဖုန်းတွေကွန်ပျူတာတွေအပြတ်အစီများနိုင်တဲ့နေရပါ ကံကောင်းဆုံးများ UI ကံသိနေကြတော့ဗိုလ်တပူရာဟုကြာရာလေးတားပြီးနေပဲဖြစ်ပါတယ်ဒီလိုနေ့ရက်ဒီမှာအစိမ်းရောင်အပြာနုရောင်များများပါတယ်ဝက်စာသုံးဆောင်တွေကိုအထူးလေးထားဝတ်စင်သုံးဆွဲခြင်းမြေကံကြမ္မာရဲ့မြန်သာပေးခြင်းကိုအထူးပဲရရှိပါလိမ့်မယ်ဒီမှာခုနှစ်တားပြီးများအားလုံးအတွက် lucky number က6ဂဏန်း8ဂဏန်းပဲဖြစ်ပါတယ်ဒီဒီမှာအကြီးကြီးကိစ္စတွေရှိလို့တွားရောက်ပြောဆိုလိုကံရရမယ်ဆိုရင်ဦးကောင်းကိုရေမိုးလေးအနည်းငယ်စုပ်ပြီးမှတွားရောက်ပြောဆိုလိုကံရမယ်ဆိုရင်ပုံမောအဆင်ပြေလွယ်ကူတတ်ပါတယ်အ냐အစိုးရပြပြောက်စီပြီးကောင်းကျိုးတွေရရှိခြင်းမြေယတ္တိအရကတော့ စီလူရီတောင်းဖရာကပ်လိုပြီးလိုရာစုတောင်းမှာဒီနောက်ဆိုရင်တော့တွေးစားစင်နိုင်မယ်လို့ယုံကြည်ပါရခနဲ့သားရင်းပေါးကောင်းတော့လိုရစံနာရပြုတ်သွားပြီးတော့ဆင်းရဲနေငယ်ရဲ့ကေအောင်မမိကိုယ်ကိုစောက်တီနိုင်တဲ့သူတွေဖြစ်ကြပါစေဗျာ